ပရိကံရှင်ပြုပါမယ်ဆရာတရားရှေ့အဆိုပေးပါမယ်အရှင်မြတ်ဘုရားတပည့်တော်သည်ရတနာ၃ပါးဆရာသမားမိဘများနှင့်ဝိနည်းတတ္တဝါများအပေါ်၌တန်တရားဆက်ဆက်မှယနေ့တိုင်အောင်ကံသုံးပါးတို့တွင်တပါးပါဖြင့်ပြမကျွလွန်မိခဲ့သည်ရှိသောထိုအပြစ်တို့ကိုကျေနပ်ခွင့်လွတ်တော်မူပါယံဝင်ချတောင်းမှန်ပါ၏တပည့်တော်ဤအပေါ်၌တင်ရှိခဲ့သောအပြစ်များကိုလည်းတပည့်တော်မှကျေနပ်ခွင့်လွတ်ပါ၏တပည့်တော်ဤခန္ဓာ၅ပါးကျုံနံ၅ပါးကိုယခုတရားအထုစင်ရပိုင်းတွင်မြတ်စွာဘုရားရှင်အားဆုံးလွတ်လူတန်းပါ၏ရှင်ဘုရား22ရက်စက်တလ2023စေကိုလျှော်ထားပေးပါအကျော်တွေကိုလျှော်ထားပေးပါတရားဥဆောင်ကြည့်တဲ့မံကန်တဲ့တတိဖြစ်ဖို့အတွက်ခန္ဓာမှာပဲတတိကတ်ထားပေးပါယုံနေစိတ်ရဲ့ပင်ကိုအမှန်ကသဘောအနေနဲ့ဒါဖြစ်ပြီးပြန်နေတယ်ဆိုတဲ့အမြင်မျိုးနဲ့ခန္ဓာမှာပဲအရင်တတိကံနိုင်အောင်ကြိုးစားပါရစေ။ဒီနေရာပြပြောမယ်ဆိုရင်ခန္ဓာမှာတတိကတဲ့ကာမယုံနေစိတ်ကိုစောင့်ကြည့်တဲ့အခါမှာသဘောအနေနဲ့ဒါဖြစ်ပြီးပြတ်နေတယ်ဆိုတဲ့အမြင်မျိုးနဲ့စောင့်ကြည့်တတ်ဖို့လိုပါတယ်။ယုံနေနဲ့ပြုံးမယ်ဆိုရင်အသေးဆုံးအမုံလေးအရေးလေးအငွေ့လေးအနေနဲ့တောင်ဖြစ်တည်နေခြင်းမရှိတဲ့ဘုဒ္ဓဣတ္တလှုပ်တဲ့ငြိမ်တဲ့အာတပြောတဲ့ယူစီတဲ့ဖွဲ့စီတတ်တဲ့ပေါင်းပေါ်ပေါင်းပြတ်တဲ့သဘောလေးတက်တက်အနေနဲ့တောင်တတိထားတရမှာပါမံကန်တဲ့တတိဖြစ်မှာဒါမံကန်တဲ့အတိဖြစ်မှာပါဥဆောင်တဲ့တတိမှန်မှာဒါနောက်လိုက်တဲ့အတိမှန်မှာပါဘွေလုံးကြီးမှာပြောရုပ်စီဖွဲ့စီတက်တဲ့ပါမောပါမပြတ်တဲ့ဘောလေးတွေကိုတတိထားတရမှာပါတဘောအနေနဲ့သာလျှင်ဖြစ်ပြီးပြတ်နေတယ်ဆိုရင်အမြင်မျိုးနဲ့စောင့်ကြည့်တရမှာပါရုပ်ကိုစောင့်ကြည့်တဲ့အခါမှာအယူကျော်တွေတာခေါက်ခတ်ခြင်းနဲ့ဆိုရင်ပုံတံတွေစိတ်သုံးတယ်ပွေးလို့ညီမပြောယူစီဖွဲ့စီတတ်တယ်ပါမောပါမပြတ်တဲ့သဘောလေးတွေအနေနဲ့သာလျှင်ဖြစ်ပြီးပြတ်နေရဲဆိုရဲအမြင်မျိုးနဲ့တတိထားတရမှာပါပုံတံတန်တွေအနေနဲ့တတိမထားပဲသဘောအမြင်နဲ့တတိထားမှာပါမှန်ကန်တဲ့ဓမ္မတတိဖြစ်ဖို့အတွက်
ပုံတံတွေအနေနဲ့တတိမထားပဲသဘောအမြင်နဲ့တတိထားပေးပါတဘောအနေနဲ့ဒါနဲ့တကယ်ဖြစ်ဖြစ်ပြတ်နေတဲ့ဆိုရင်အမြင်မျိုးနဲ့ဆောင်ကြည့်တတ်ရမှာပါတကယ်မရှိတဲ့ပုံတံတန်းတွေကိုကြည့်နေတာမဟုတ်ပဲတကယ်ဖြစ်ဖြစ်ပြတ်နေတဲ့တဘောကိုတတိထားမှာပါရုပ်တဘာဝရဲ့ပင်ကိုအမှန်ကဘုဒ္ဓရည်တဲ့လွတ်တဲ့ညီတဲ့မာတဲ့ပြောတဲ့ယူစီတဲ့ဖွင့်စီတဲ့တဲ့ပေါင်းပုံပေါင်းပြတ်တဲ့သဘောလေးပါသဘောလေးအနေနဲ့သာမြင်ဖြစ်ဖြစ်ပြနေတဲ့အတွက်ကြောင့်သဘောအမြင်နဲ့တတိထားမှသာမှန်ကန်တဲ့တတိဖြစ်ပါလိမ့်မယ်စိတ်အနေနဲ့ပြောမယ်ဆိုရင်စိတ်ဆိုတာအာယုံကိုတည်တက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးပါစိတ်ကိုစောင့်ကြည့်တဲ့အခါမှာသိနေရတဲ့အာရုံတွေနောက်ကိုမလာရပါဘူးကြားနေတာဘာတန်လဲမြင်နေတာဘာတူလဲသိနေတာဘာအာရုံလဲဆိုတဲ့သဘောမျိုးနဲ့သိနေရတဲ့အာရုံတွေနောက်ကိုလိုက်မသွားရပါဘူးမကန်တဲ့တတိဖြစ်ဖို့အတွက်ဓမ္မတတိဖြစ်ဖို့အတွက်အာယုံတည်တတ်တဲ့သဘောအနေနဲ့ဒါဖြစ်ပြီးပြတ်နေတဲ့အတွက်ကြောင့်အာယုံတည်တတ်တဲ့သဘောအမြင်နဲ့တတိထားထဖို့လိုပါတယ်တတိဆိုတိုင်းတတိထားတိုင်းဓမ္မတတိမဖြစ်ပါဘူးဥပမာချောလေးမဲ့တတိထားဒီလိုကိုတတ်တဲ့တတိထားဆိုတာမျိုးတွေလည်းတတိတော်တတိပဲဒါမင်းတမာတတိတော်မဟုတ်ပါဘူးရုပ်နဲ့စေရဲ့ဘင်းကိုအမှန်ကသဘောအနေနဲ့သာလင်းဖြစ်ပြီးပြန်နေတဲ့အတွက်ကြောင့်သဘောအမြင်နဲ့တတိထားမှသာလင်းစင်မှန်တဲ့မှန်ကန်တဲ့တမာတတိဖြစ်မှာပါတည်နေရတဲ့အာယုတွေနောက်ကမလိုက်ပဲအာယုကိုတည်တတ်တဲ့သဘောအနေနဲ့ဒါလည်းဖြစ်ပြီးပြတ်နေတယ်ဆိုတဲ့အမြင်မျိုးနဲ့ပေါ်သမျှစိတ်တိုင်းကိုသဘောအမြင်နဲ့စောင့်ကြည့်တတ်ဖို့သတိထားတတ်ဖို့လိုပါတယ်ဒီလိုအာယုကိုတည်တတ်တဲ့သဘောလေးတွေကိုတွေးဖို့အတွက်ကလည်းခန္ဓာမှာပဲသတိကံအားပါတယ်ဘာကြောင့်လဲဆိုရင်အယုံတည်တတ်တဲ့သဘောလေးတွေကဖပြင်းပြစီတဲ့အကြည့်ရောက်မှမိပြီးပေါ်တာပါ။ယစီချီနာချီနှာခေါင်းချီရှာချီကိုယ်ချီမနှောချီဆိုရင်ဖပြင်းပြစီတဲ့အကြည့်တက်မှမိပြီးဖြစ်တာပါ။ဥပမာအစင်အယုံကိုတည်တဲ့မြင်စေဟာယစီအကြည့်မှမိပြီးပေါ်တာပါ။မြင်နေရတဲ့အစင်အယုံမှမိပြီးဖြစ်တာမဟုတ်ပါဘူး။တဲ့အာယုံကိုတည်တဲ့ကြာစေရနားချီမှမိပြီးပေါ်တာပါတည်နေရတဲ့အတန်အာယုံမှမိပြီးဖြစ်တာမဟုတ်ပါဘူးအာယုံတည်တတ်တဲ့သဘောလေးတွေဟာတည်နေရတဲ့အာယုံတွေမှမိပြီးပေါ်တာမဟုတ်ပဲဖပြင်းဖြစ်စီတဲ့အကြည့်တက်မှမိပြီးဖြစ်တာပါဖောက်ပြင်းဖြစ်စီတဲ့အကြည့်ရောက်မှမိပြီးပေါ်တာပါအကြောင်းအယုံတည်တတ်တဲ့သဘောလေးတွေကိုတွေးဖို့အတွက်ကလည်းဒီခန္ဓာမှာပဲသတိကံရပါတယ်ပုံမှန်ဖြစ်ဆိုရင်တွေးစိတ်အနေနဲ့ပြောမယ်ဆိုရင်အဲအကြောင်းကိုတွေးလိုက်တယ်ဆိုရင်စိတ်ကအဲ့ဒီအိမ်ကြီးကိုရောက်သွားတယ်လို့အထင်မှားတတ်ပါတယ်ဒီကနေ့ကျတွေးစိတ်ကမနှောချီမှပဲမိပြီးဖြစ်တာပါဒ
ติเนียในอายุมามีพี่โบราณมาหอบเอาสิ่งใหม่อายุมันติดจะจ้าวไปอายุมันติดเรื่องสิ่งสวามามาไม่ชีบเอาเนี่ยสวาสิ่งอายุมันติดจะจะตบว่าจ้าเรื่องสวาแต่อายุมันติดจะจะตบด้วยเรื่องสวาด้วยเสียอายุมันติดจะจะตบเลยปวดร้าวแล้วว่าดูรามวัดพิเศษสวยนะแล้วว่าดูรามวัดพิเศษอายุมันติดจะจะตบเลยพิเศษจ้าวเราสอนอีกอย่างนี้เช่นเช่นจะพูดเรื่องเส้นทางมาแก่การมาในเมกะที่นั่นไม่สุดเลยอายุที่ได้ยาตะคุติดจะเจ็บตะบอลีบาไปอายุมันตีได้เส้นสวามชีบาอายุมันตีจะทำไงอาหมาหูตาตีจาวาเลยงาหามาหูตาตีจาวาเลยอายุที่จะเจริญสวามสิบเปรมันนั่นเปรมันตบอลีวะกูมาที่จะทำเอาไปตุ้มยาวเลยกูรู้ไปอายุที่นี่จะทำเอาไปอายุที่จะเดชวาสิบประมาณแนบประมาณตบ่าวตบโอลีบาเสิ่งที่พ่อว่าเป็นของแม่งาอายุงติดจะจะตัวอันนี้ในตาลีพี่พี่พี่นี่เรียกตัวจ้าอายุงติดจะจะตัวอันนี้เนี่ยตัดที่ฐานายามาวะแม่งานเนี่ยตัดที่พี่พูดจ้าตัวอันนี้เนี่ยพี่พี่พี่นี่เรียกตัวจ้าตัวอันนี้เนี่ยตัดที่ฐานายมูลูไว้แม่ได้เอาสังเกตตัดที่พี่พูดยี่จีบาร์เลยตัวอันนี้เนี่ยตาเลี้ยพี่พี่พี่นี่เรียกตัวจังตัวอันนี้เนี่ยตัดที่ทำมาตาแม่แกเนี่ยตัดที่พี่มาวะชาวบ้านมาอุ้งส่งวิปัสสนาเนี่ยพิบูรณ์เลยที่ก้าอุ้งส่งดิแต่ที่แม่บุยจีบาร์เลยยุคนี้สิเป็นกูอันแม่งาทว่าอันนี้ในตาลีพิบิบเจนีรามุลุทว่าอันมีเนี่ยสังจีเรตที่มาตาลีแม่แกเนี่ยที่พิบาร์เลยไหมโยกามาที่จะไปพับพิมพ์เสียสีเลยตบอลีวะบูดาอิดาลูดาเนียจะมาทำโจดายูซิจะเพื่อสิจะไปเมตุโกราบูนีเอนิลูนีเนียเนมานิพยนิยูซินิเพื่อสิเนเมลงวันมาที่จะเปล่าลงวันมาที่จะไปพับพิมพ์เสียสีนี่ราวะบูนีเอนิลูนีเนียเนมานิพยนิยูซินิเพื่อสิเนเมลงตีราสิกาตีราวะสิ่งสุดอายุงติดจะเจ็บแต่ภาวะและขนาดชีวิตจะมองเลยว่า
တတ်ပဲဘာမှဖြစ်စေတဲ့အခြေရောက်မှမိပြီးဖြစ်ပေါ်လာတယ်။အာယုကိုတည်တတ်တဲ့စိတ်ပရမတ်နံပရမတ်တဘောလေးပါ။အာဇာယုနဲ့စည်ရင်ပင်ကိုအမှန်ကသဘောအနေနဲ့ဒါလည်းဖြစ်ပြီးပြနေတဲ့အတွက်ကြောင့်သဘောအမြင်နဲ့တတိထာမသာမှန်ကန်တဲ့တတိဖြစ်မှာပါခန္ဓာမှာတတိကတဲ့အခါမှာသဘောအနေနဲ့ဒါလည်းယုနဲ့စည်ရင်ပင်ကိုအမှန်ကသဘောအနေနဲ့ဒါလည်းဖြစ်ပြီးပြနေတယ်ဆိုတဲ့အမြင်မျိုးလေးနဲ့တတိထာနိုင်မှုလိုပါတယ်နောက်တစ်ခုကဒုတိယအနေနဲ့ငါအနေနဲ့စူးဆိုင်တဲ့တတိမဟုတ်ပဲငါမပါပဲစောင့်ကြည့်တဲ့တတိဖြစ်ရပါမယ်အာယံတစ်ခုစိတ်တစ်ခုကိုပဲငါအနေနဲ့စူးဆိုင်မထားပါဘူးတနေရာမှာဖြစ်တဲ့သဘောတစ်ခုလည်းကိုပဲငါအနေနဲ့စူးဆိုင်မထားပါဘူးအမယုံအနေနဲ့ပြောမယ်ဆိုရင်နာသီးပွားမှာဒါမှမဟုတ်နဖူးထက်မှာပေါ်တဲ့သဘောလေးတစ်ခုလည်းကိုပဲငါအနေနဲ့စူးစိုက်မထားပါဘူးစစ်မှန်တဲ့ဝိပဿနာဉာဏ်ဖြစ်ဖို့အတွက်အဓိကလိုအပ်တဲ့တတိကငါအနေနဲ့စူးစိုက်တဲ့တတိမဟုတ်ပဲငါမပါပဲစောင့်ကြည့်တဲ့တတိပါတနည်းအားမှာဖြစ်တဲ့သဘောတကူလေးကိုပဲစူးစိုက်မထားပဲခေါင်းထိပ်ကနေခြေပြားအထိနေရာအနှက်မှာအစာထွေးချုပ်ကြောင်နေတဲ့သဘောတိုင်းအပေါ်မှာစောင့်ကြည့်တဲ့ညာနဲ့ချုံငုံပြီးဖြန့်ချက်ပြီးအကဲခတ်တဲ့စောင့်ကြည့်တဲ့တတိမျိုးဖြစ်ရမှာပါများသောဖြင့်ယောဂီတွေကတတိထာလို့ပြောလိုက်ရင်စူးစိုက်ရတယ်လို့ပဲယူထားတတ်ပါတယ်။နေရာတစ်ခုအာရုံတစ်ခုငါအနေနဲ့ပဲစူးစိုက်မိနေတတ်ပါတယ်။စိတ်တွေမပြန့်လွင့်အောင်အတွေးတွေမပေါ်အောင်တနေရာလေးကိုစူးစိုက်တာမျိုးကသမထသဘောပါ။ဝိပဿနာဉာဏ်ဖြစ်ဖို့အတွက်ကကြတော့တနေရာလေးကိုအာရုံတစ်ခုတည်းကိုစူးစိုက်ထားမှာမဟုတ်ပါဘူးဝိပဿနာဉာဏ်ဖြစ်ဖို့အတွက်လိုအပ်တဲ့သမာဓိတည်းကကြတော့စူးစိုက်တဲ့တတိမဟုတ်ပဲစောင့်ကြည့်တဲ့တတိဖြစ်ရမှာပါအာအနေနဲ့တနေရာလေးကိုအာရုံတစ်ခုတည်းကိုစူးစိုက်ထားတာမျိုးမဟုတ်ပဲငါမပါပဲနေရာအနှံ့မှာဖြစ်ပေါ်နေတဲ့နေရာအနှံ့မှာအစာတွေးချုံပြောင်းနေတဲ့သဘောတိုင်းအပေါ်မှာချုံမုန်နဲ့အမြင်နဲ့ဖြန့်ချက်ပြီးစောင့်ကြည့်တတ်ရမှာပါသဘောအနေနဲ့ဒါလည်းဖြစ်ပြီးပြနေတယ်ဆိုတဲ့အမြင်မျိုးနဲ့သဘောအမြင်နဲ့အကဲခတ်တတ်ရမှာပါစူးစိုက်တဲ့တတိနဲ့စောင့်ကြည့်တဲ့တတိကမတူပါဘူး။ငါအင်းနဲ့တနေရာလေးကိုပဲအာရုံတစ်ခုလေးကိုပဲစူးစိုက်ထားတာမျိုးမဟုတ်ပဲယုံနေနဲ့ပြောမယ်ဆိုရင်ကောက်တဲ့ကနေခြေပြားအထိနေရာအနှံ့မှာအစာတွေးချုပ်ပြောင်းနေတဲ့သဘောတိုင်းအပေါ်မှာချုံမုန်းနဲ့အမြင်နဲ့ဉာဏ်နဲ့ဖြန့်ချက်ပြီးစောင့်ကြည့်တတ်ဖို့အကဲကတ်တတ်ဖို့လိုပါတယ်။သဘောအနေနဲ့ဒါလည်းဖြစ်ပြီးပြန်နေတဲ့အတွက်ကြောင့်သဘောအမြင်နဲ့စောင့်ကြည့်တတ်ရပါမယ်တတိယအသေးမထားပါဘူးတနေရာလေးမှာဖြစ်တဲ့သဘောလေးတစ်ခုလည်းဟိုပဲအတူယူပြီးစူးစိုက်မနေရပါဘူးခါတဲ့ကနေခြေပြားအထိအဖျားတစ်ဆောင်စားနေရာလေးတစ်ခုမှာမှငါအနေနဲ့အယူလေးတမောင်အကျော်လေးတမြင်အနေနဲ့ဖြစ်တည်နေခြင်းမရှိပဲ
ဝေလုံညမှာကျယူစီခွဲစီတက်တယ်။ဘောင်းပေါ်ဘောင်းပြန်တဘောအနေနဲ့ဒါလေးပြစ်ပြစ်ပြန်နေတယ်ဆိုတဲ့အမြင်မျိုးနဲ့မမပါပဲအကဲခတ်တတ်ဖို့စောင့်ကြည့်တတ်ဖို့လိုပါတယ်တနည်းအားဖြင့်မှဖြစ်တဲ့သဘောလေးတစ်ခုလည်းဟိုပဲစူးစိုက်မနေရပါဘူးတတိယအသေးမထားပါဘူးပေါ်တဲ့အတိုင်းအလိုက်တင်နေပြောင်းပြီးအကဲခတ်တရမှာပါစိတ်အနေနဲ့ပြောမယ်ဆိုရင်စိတ်ဆိုတာအာယုံကိုတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးပါ။နားချိန်မှာမိမိဖြစ်တဲ့ကြားစိတ်လေးတစ်ခုလည်းဟိုပဲစူးစိုက်မထားပါဘူး။မနှောချိန်မှာမိမိပေါ်တဲ့တွေးစိတ်လေးတစ်ခုလည်းဟိုပဲစူးစိုက်မထားပါဘူး။ရစီကြီးနာချင်းနှကောင်းကြီးရှာချင်းကိုချင်းမနှောကြီးဆိုရင်ဖောက်ပြဖြစ်စီတဲ့အကြည့်တဲ့တွင်မှာမိပြီးဖြစ်ပေါ်လာတယ်။အာယုံတည်တက်တဲ့သဘောတိုင်းအပေါ်မှာချုပ်ကုန်တဲ့အမြင်နဲ့ဉာဏ်နဲ့ဖြန့်ချက်ပြီးစောင့်ကြည့်တတ်ရမှာပါ။ဖြစ်နေတဲ့ချိန်မှာကြံတဲ့အခြေထက်တွေမှာကြံတဲ့သဘောတွေမပေါ်ပါဘူးမနှောချိန်မှာမိမိတွေးသဘောလေးဖြစ်နေတဲ့ချိန်မှာကြံတဲ့အခြေထက်တွေမှာမိမိကြံတဲ့သဘောတွေမဖြစ်ပါဘူးအာယုဒိဋ္ဌိတဲ့သဘောလေးတစ်ခုရဲ့တတ်တံကမျက်စိတစ်မိကာလရဲ့ခရီးတစ်သိန်းပုံတပုံလောက်ကလေးပဲကြာပါတယ်အရန်ကိုတူတောင်းတဲ့တတ်တံနဲ့ဒီမှာရင်ဖြစ်ပြီးဒီမှာရင်ပြန်နေပါတယ်။ခုပဲပေါ်ပြီးခုပဲပြောင်းသွားပါတယ်။အယုံတိတက်တဲ့သဘောလေးကိုစောင့်ကြည့်တဲ့နေရာမှာဖြစ်ကျော်ကိုတိုးတက်ထက်တိုးတဲ့တက်တန်းကိုတိုးတက်ထက်တိုးတဲ့အမြင်နဲ့ဒီမှာတက်ထက်တိမ်မွေးတဲ့သဘောဆိုင်အောင်ကြည့်တတ်ဖို့လိုပါတယ်ပင်အာယုံတည်တတ်တဲ့သဘောလေးတစ်ခုလည်းဟိုပဲစူးစိုက်မထားပါဘူးအတွေ့အကြုံမပေါ်အောင်ပြန်လည်မှုတွေမဖြစ်အောင်အာယုံတစ်ခုစိတ်တစ်ခုလည်းဟိုပဲစူးစိုက်ထားမှာမျိုးမဟုတ်ပါဘူးအတွေ့ပေါ်လာလည်းပေါ်လာတဲ့အတွေ့ကိုကြောင်းပြီးတတိထားမယ်ပြောင်းလဲလာတယ်ပြောင်းလဲတဲ့စိတ်တွေဖြစ်လာရင်လည်းဖြစ်လာတဲ့ပြောင်းလဲတဲ့စိတ်ကိုပြောင်းပြီးအကဲခံရပါတယ်အာယုန်တိတ်တဲ့သဘောလေးတွေကိုပေါ်တဲ့အတိုင်းပြောင်းပြီးအလိုက်တင်လေးအကဲခံတတ်ရပါတယ်စောင့်ကြည့်တတ်ရပါမယ်စိတ်ကိုစားချတဲ့အခါမှာစူးစိုက်တဲ့တတိမဟုတ်ပဲငါအနည်းနဲ့စူးစိုက်တဲ့တတိမဟုတ်ပဲငါမပါပဲပေါပေါပပါလေးနဲ့စောင့်ကြည့်တဲ့အကဲခတ်တဲ့တတိမျိုးဖြစ်ရမှာပါနောက်တစ်ခုကစိတ်ကိုစားချတဲ့အခါမှာ
ที่นี่อะไรอายุเรียวที่มันช้าว่าจานีรับมาแต่ในมีนีรับดูเลยที่นี่รับมาอายุเนี่ยสุดเลยที่นี่อะไรอายุเรียวที่มันช้าไปไปอายุที่เรียกว่าเสพเป็นผิดๆอายุที่จริงๆแต่บอกอันนี้เนี่ยด่านี้ผิดๆเยอะสุดเลยมีมิวลินเนี่ยอายุที่จริงๆบาวาเลขนาชีเรตบอลิริโอราแต่ได้เสด็จดีจังท่านนายอาม่าวะที่นี่อะไรอายุรีน่าก็มาลายเป็นอายุติดเจตบาวาเลขนาชีเรตบอลิริโอรูแต่ได้เสด็จอะไรที่เลยสามจีเจียม่าวะที่นี่อะไรอายุเรียวแต่ที่ทานี่ไม่สวยอายุติดแต่แต่บอลีพี่ลูกพี่แม่แต่ที่มาทามีรอบ่าวผมแม่พี่สวยสิ่งที่ตบ่าวกันที่นี่อะไรอายุเรียวเว้คลีตายตบ่าวกันที่นี่อะไรอายุเรียวเว้ยินดีรับดูเลยจ้านี่รับบาดแทนเลยที่นี่รับอายุเรียวเลยสวยตบ่าวมิวเน่ที่นี่อะไรอายุเรียวเว้บาดเลยยาเลยสวยตรีฐานนี่จารามยาวาเรอัตมาตรีมหุบาวสมัยนี้มันแกนี่ตมาตรีพิบูรณ์ด้วยตีนี่อะไรอายุเรียวตรีมาท้าอะไรลูกมาแต่เล็บดูเล็บไปเจอชีวิตเล็บเนี่ยมาเลยสุดตีนี่จ้าอายุเรียวตรีมาท้าไปอายุติดเจ็ดตบ่าวเล็กน่าชื่นตบ่าวลิวแต่ได้เจออะไรตินลีตรีพยองทานายามาวะบริอาจารย์อะไรตินลีสังจิตยามาวะสิ่งที่พ่อว่าอย่าไปกูอ่ะแม่งอ่ะไอ้คนที่จะเจอที่พ่อว่าเล็กน่าเชื่อแต่พ่ออันนี้เนี่ยด่าเรียนพี่พี่เพี้ยนนี่เรื่องจริงแต่พ่ออันนี้เนี่ยตรีฐานจะมาด่าสังจีจะมาด่าแม่งกันเนี่ยแต่มาตรีพี่บาลีไหมแต่พ่ออันนี้เนี่ยด่าเรียนพี่พี่เพี้ยนนี่เรื่องแม่จะเอาแต่พ่ออันนี้เนี่ยจะเรื่องอะไรก็จะพูดสังจีจะพูดรู้ว่าเลยถ้าเราจะมามีอิมเชดสิ่งที่ผมมาอายุที่จริงๆถ้าบ้าวเล็กขนาดชีวิตบ่อลีอันนี้เนี่ยจะได้เจอที่พยองท่าบ้านเองมาบ้าวเป็นที่จะเกิดขึ้นจะยาบ้านเองสังจิตจะยาบ้านเองสุสัยที่ที่อยู่อดอมมาพิวเองสังเกตุได้ที่อยู่ตรงผิวจะยาวไปผมไม่ให้พี่สวยแต่ที่ทำให้สุราเนี่ยอายุทุกคู่ลุลุสู้ใจมีแต่ไปแต่เกิดเสมาเนี่ยวิบัติน่าเนี่ยพี่ผมจะกระจายดิลอายุตะกุเสตะกุสุสายามาเมียวมาหูเปล่าแต่บ่อนี่เนี่ยตาลิมพี่พี่เพียนี่เนี่ยแม่เดียวแต่บ่อนี่เนี่ยงามมาบาเบปุ๊บบาบาลีสังจิตใจมาวะเก่งแค่ใจมาวะแต่เนี่ยมาพิจิตตามองอายุตะกุตีเลยเสร็จคู่แล้วไหม
ဆူဆိုင်ထားမှာမျိုးလည်းမဟုတ်ပါဘူး။ဘယ်အာယုန်တည်တယ်ပဲစိတ်ပဲဖြစ်ဖြစ်အာယုန်တည်တတ်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးအနေနဲ့သာလျှင်တကယ်ဖြစ်ဖြစ်ပြန်နေတဲ့ဆိုတဲ့အမြင်မျိုးလေးနဲ့ပေါ်တဲ့အထိုင်အလိုက်တင်လေးအခက်ခဲတရားမှာစောင့်ကြည့်တရားမှာပါ။တဘောအနေနဲ့သာလျှင်ဖြစ်ဖြစ်ပြန်နေတဲ့အတွက်ကြောင့်တဘောအမြင်နဲ့စောင့်ကြည့်တရားမှာပါ။ ဖြစ်တဲ့စိတ်တိုင်းအပေါ်မှာအာယုန်တည်တတ်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးအနေနဲ့ပေါ်တဲ့အတိုင်းအလိုက်တင်လေးတတိပြောင်းထားနိုင်ရပါပါ။မကန်တဲ့တတိဖြစ်ဖို့အတွက်တတိကိုအတိမထားအောင်အရှင်းထားပါရယ်။အာယုန်တစ်ခုစိတ်တစ်ခုထဲမှာပဲဆွဲပြီးကန့်နေတာမျိုးမဟုတ်ပါဘူး။ တရစံပြောင်းလေးဖြစ်ဖြစ်နေတဲ့သဘောလေးအပေါ်မှာတရစံပြောင်းပြီးတတိထနိုင်ရမှာပါ။စောင့်ကြည့်နိုင်ရမှာပါ။ငါအနေနဲ့စူးစိုက်တဲ့တတိမဟုတ်ပဲငါမပါပဲပေါ့ပေါ့ပါလေးဖြန့်ကျက်ပြီးစောင့်ကြည့်တဲ့အကဲခတ်တဲ့တတိမျိုးဖြစ်ရမှာပါ။ ဥဆောင်တဲ့တတိမှန်ပါတာနောက်လိုက်တဲ့အတိမှန်ပါလိမ့်မယ်။ပထမဆုံးသဘောအနေနဲ့ဖြစ်ပြီးယုံနေစေရင်ဘေကအမှန်ကသဘောအနေနဲ့သာလျှင်ဖြစ်ပြီးပြန်နေတဲ့အတွက်ကြောင့်သဘောအမြင်နဲ့တတိထားမှသာမှန်ကန်တဲ့တတိဖြစ်မှာပါ။တတိယမှာဖြစ်တဲ့ ရှုပ်တခုစိတ်တခုသဘောတခုတွေကိုပဲစူးစိုက်ထားရတာလည်းမဟုတ်ပဲကြောင်းနဲ့ဖြစ်ဖြစ်နေတဲ့သဘောတွေအပေါ်မှာအလိုက်တင်လေးပြောင်းပြီးစောင့်ကြည့်တတ်ရပါတယ်အကဲခတ်တတ်ရပါတယ်စူးစိုက်တဲ့တတိမဟုတ်ပဲစောင့်ကြည့်တဲ့တတိဖြစ်ရပါမယ်ငါအနေနဲ့စူးစိုက်တဲ့တတိမဟုတ်ပဲငါမပါပဲကဲခတ်တဲ့ စောင့်ကြည့်တဲ့တတိမျိုးဖြစ်ရပါမယ်။တတိကိုအသိမထားပဲအရှင်းထားရပါတယ်။ပေါ်တဲ့အတိုင်းအလိုက်တင်လေးပေါ်ပါလေးတရစံတတိပြောင်းထားနိုင်ရပါတယ်။ ဘာကြောင့်လဲဆိုရင်စောင့်ကြည့်ခံရတဲ့ယုံနေစိတ်သဘောလေးတွေဟာဒီမှာနေဖြစ်ပြီးဒီမှာနေပြတ်တာမလို့ပါ။စူးစိုက်ဖို့စုတ်ကိုင်းဖို့အချိန်နေမပေးပါဘူး။အချိန်မရှိပါဘူး။ရုပ်ဆိုရင်ရုပ်သဘောလေးတစ်ခုရဲ့တတ်တံကလက်စိတ်တမိကာလရေခရီး9,600ပေါင်း ဒီမှာနေဖြစ်ပြီးဒီမှာနေဖြစ်နေတဲ့အာယုန်တည်တတ်တဲ့သဘောလေးကိုစောင့်ကြည့်တဲ့တတိယလေးပေါ်ပါဖို့လို
ဖြစ်ပြနေတဲ့သဘောတွေပေါ်မှာပေါ်တဲ့အတိုင်းအလိုက်တင်တဲ့တရဆက်တတိပြောင်းထားနိုင်ရပါမယ်သဘောအနေနဲ့ဒါလည်းဖြစ်ပြနေတဲ့အမှန်တရားကိုသဘောအမြင်နဲ့တရဆက်တတိပြောင်းထားပြီးမရှိမှန်ပြမှန်ပေါ်တဲ့အတိုင်းအလိုက်တင်လေဆုံးဖြတ်ချက်ချပေးနိုင်ရမှာသိပေးနိုင်ရမှာပအာနိနေစူးစမ်းတဲ့တတိမဟုတ်ပဲကာမပါပဲစောင့်ကြည့်တဲ့တတိဖြစ်ရမှာပါဒီဒီယုံနဲ့စိတ်တော်လေးတွေဟာဖန်ဆင်းရှင်အဖန်ဆင်းလိုက်တာမဟုတ်တယ်လို့သူအလိုလိုဖြစ်လာတာလည်းမဟုတ်ပါဘူးရုပ်ဆိုရင်ကံစိတ်ဥဒ္ဓအာရဆိုတဲ့မမြင်တဲ့အကြောင်းတရားတွေအတိတ်အတ္တပတ်ပုံနေတဲ့အတွက်ကြောင့်သာလျင်မရှိရာနေအတိတ်အတ္တရှိပြီးခြုံနေတဲ့မဖြစ်ရကနေအတိတ်အတ္တဖြစ်ပြီးပြန်နေတဲ့အကြောင်းကြောင့်ဖြစ်ရတဲ့အကျိုးသဘောလေးပါပဲအမှန်ကစားလုံးမှုဆွလွတ်နိုင်ဖို့အတွက်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးအမြင်နဲ့တတိထားနိုင်ရပါတယ်အယုံတိတတဲ့သဘာဝလက္ခဏာရှိတဲ့စိတ်သဘောလေးဟာလေအတိတ်ကပြုလုပ်ခဲ့တဲ့အတိတ်ဘဝပြုလုပ်ခဲ့တဲ့ငါလို့ထင်မိညစ်တွေ့ခဲ့တဲ့သမှုရအကြောင်းကံအတိတ်ပံ့ပိုးမှုရဲ့ပြည့်စုံမဲ့အာယုန်နဲ့တော်တာတွေ့ဆုံတဲ့အကြောင်းအတိတ်ပံ့ပိုးမှုရဲ့ကြောင့်သာမရှိရကနေအတိတ်ရှိပြီးချုပ်နေတဲ့မဖြစ်ရကနေအတိတ်ဖြစ်ပြီးပြန်နေတဲ့အကြောင်းကြောင့်ဖြစ်ရတဲ့အကျိုးလေးပါကြောင်ကြောင်ဖြစ်ရတဲ့အကျိုးသဘောလေးပါ အဘင်္ဂဆိုင်လုံးမှုဆွနိုင်ဖို့အတွက်လည်းကြောင်ကြောင်ဖြစ်ရတဲ့အကျိုးအနေနဲ့သတိထားနိုင်ဖို့လိုပါတယ်အကြောင်းကြောင့်နာဖြစ်ရတဲ့မမြဲတဲ့အကြောင်းကြောင့်နာဖြစ်ရတဲ့မမြဲတဲ့အကျိုးသဘောအနေနဲ့သတိထားခြင်းအဖြစ်ငါးပိုင်းငါးဆိုင်လုံးမှုစွန့်တဲ့စွန့်နိုင်ရပါမယ်ဖြစ်ပေါ်လာတဲ့ယုံနဲ့စိတ်တိုင်းဟာမမြဲတဲ့အကြောင်းတရားပံ့ပိုးမှုကြောင့်ဖြစ်ရတဲ့မမြဲတဲ့အကျိုးသဘောတွေမှမသိတဲ့အတွက်ကြောင့်သာငါယုံငါစိတ်လို့အထင်မှားနေကြတာပါငါပိုင်ငါဆိုင်လုံနေကြတာပါဒီကနေ့ကျတော့ဖြစ်ပေါ်လာတဲ့ယုံနဲ့စိတ်တိုင်းဟာမမြဲတဲ့အကြောင်းတရားတွေပတ်မှုကြောင့်ဖြစ်ရတဲ့မမြဲတဲ့အကျိုးတရားတွေပါအကြောင်းကြောင့်နာဖြစ်ရတဲ့အကျိုးအနေနဲ့တတိထားခြင်းအဖြစ်ငါးပိုင်းငါးဆိုင်လုံးမှုကိုစွန့်နိုင်ရမှာပါ နောက်တစ်ခုကကြတော့စ
ိတ်ကိုစောင့်ကြည့်တဲ့တတိကုဏ္ဏိကလည်းစိတ်ပါပဲအာယုံတည်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးကိုစောင့်ကြည့်တဲ့တတိကုဏ္ဏိကလည်းအာယုံတည်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးပါစိတ်ကိုစောင့်ကြည့်တာလည်းစိတ်ပဲသဘောကိုစောင့်ကြည့်တာလည်းသဘောပဲဆိုတဲ့သဘောမျိုးစိတ်စိတ်ချင်းသဘောသဘောချင်းစောင့်ကြည့်တဲ့သဘောမျိုးသဘောပြောင်းထားနိုင်ရပါမယ်စိတ်ကငါစောင့်ကြည့်နေတာမဟုတ်ပဲစိတ်ကိုစောင့်ကြည့်နေတာနဲ့စိတ်ပဲသဘောကိုစောင့်ကြည့်နေတာနဲ့သဘောပဲဆိုတဲ့သဘောမျိုးသဘောပြောင်းထားနိုင်ရပါတယ်အဲ့တော့မှသာရှေ့စိတ်ကိုစောင့်ကြည့်ရင်နောက်စိတ်ပေါ်တဲ့အချိန်မှာစောင့်ကြည့်ခံနေရတဲ့ရှေ့စိတ်ကရှိမနေတော့မယ်ပြတ်သွားမယ်သိပါလိမ့်မယ်ရှေ့သဘောကိုစောင့်ကြည့်တဲ့နောက်သဘောပေါ်တဲ့အချိန်မှာစောင့်ကြည့်ခံနေရတဲ့ရှေ့ရသဘောမရှိတော့မယ်ပြတ်သွားမယ်ဆုံးဖြတ်ချက်ချနိုင်ပါလိမ့်မယ်အတိနကုစိတ်နကုပြိုင်ဖြစ်ကိုထုံးစံမရှိတဲ့အတွက်ကြောင့်စိတ်ကိုစောင့်ကြည့်တဲ့စိတ်ဖြစ်တဲ့အချိန်မှာစောင့်ကြည့်ခံနေရတဲ့ရှေ့စိတ်ကဘယ်နည်းနဲ့မှရှိမနေနိုင်တော့ပါဘူး။သဘောကိုစောင့်ကြည့်တဲ့သဘောပေါ်တဲ့အချိန်မှာစောင့်ကြည့်ခံနေရတဲ့ရှေ့ရသဘောကဘယ်နည်းနဲ့မှရှိမနေနိုင်တော့ပါဘူး။အကြောင်းစိတ်ကိုငါနေနဲ့စောင့်ကြည့်တာမဟုတ်ပဲစိတ်ကိုစောင့်ကြည့်တာလည်းစိတ်ပဲသဘောကိုစောင့်ကြည့်တာလည်းသဘောပဲဆိုတဲ့သဘောမျိုးစိတ်စိတ်ချင်းသဘောသဘောချင်းစောင့်ကြည့်တဲ့သဘောမျိုးလေးသဘောပြောင်းထားနိုင်ရပါမယ်အဲ့တော့မှသာစိတ်ကိုစောင့်ကြည့်တဲ့စိတ်ဖြစ်ကတည်းကစောင့်ကြည့်ခံနေရတဲ့ရှေ့စိတ်ကငိုရရပြတ်ပြီးသွားပြီသဘောကိုစောင့်ကြည့်တဲ့သဘောပေါ်ကတည်းကစောင့်ကြည့်ခံနေရတဲ့ရှေ့ရသဘောငိုရရချုပ်ပြီးသွားပြီဆိုတဲ့အမည်မျိုးလေးနဲ့မရှိတာပြတ်တာအောင်သိနိုင်တယ်လို့မရှိတာပြတ်တာပဲသိနိုင်တယ်လို့အတိတ်ကိုယ်၌ကလည်းထပ်မရှိတော့မယ်ထပ်ပြတ်မယ်တရစက်ထပ်ဆင်းပြီးသိနိုင်လာပါလိမ့်မယ ရှုခံမှာတင်မှာပဲအရှုဉာဏ်မှာပါဒိဋ္ဌိဖြုတ်နိုင်ဖို့လိုပါတယ那个谁那个偏偏有中山没系列这家那谁看谁谁给我们地奶妈哦那谁看谁谁也没学到么谁谁也就偏不爱用我为地奶奶吧那谁那谁谁给我上几年路大表妹妹这个地奶奶家咯那谁看谁谁也没学到么谁谁也就偏不我为地奶奶吧အကြောင်းနောက်ဆုံးအရှင်နဲ့ရှေးစိတ်အသေးကိုရှူလာဝိပဿနာလို့ပြောတာပါ
မျိုးနဲ့နောက်ဆက်ဖြစ်ကြရရှေ့ဆက်ပြပြီးတာနောက်တော့ပေါ်ရရှေ့ဘချုပ်ပြီးတာဆိုရင်အမှန်ကိုသိနိုင်ဖို့အတွက်ကစိတ်ကိုစောင့်ကြည့်နေတာလေစိတ်ပဲသဘောကိုစောင့်ကြည့်နေတာလေသဘောပဲဆိုတဲ့သဘောမျိုးစိတ်စိတ်ချင်းသဘောချင်းစောင့်ကြည့်တဲ့သဘောမျိုးလေးအရှင်သဘောပြောင်းထားနိုင်ဖို့လိုပါတယ်အားစဖြစ်ကြရရှိစဖြစ်ပြီးသားနောက်သဘောပေါ်ရရှိဖို့ချုပ်ပြီးသားဆိုရင်အမှန်ကိုသိတဲ့ဉာဏ်ဖြစ်မှာပါလန်တဲ့တခုကိုဆွဲကမ်းပြီးတော့ရန်သူတွေအားလုံးကိုတိုက်ထုတ်တဲ့သဘောမျိုးတတိတခုကိုဆွဲကမ်းပြီးတော့ဖြစ်သမျှစိတ်တိုင်းရဲ့အပြက်ကိုရှူပါမှာမျိုးမဟုတ်ပါဘူးတတိတခုဆွေကမိတတိတခုဆုတ်ကမိဘောဓမြစိတ်တိုင်းကိုအပြတ်လိုက်ရှူရမှာမျိုးဘောဓမြစိတ်တိုင်းကိုတတိလိုက်ထားမှာမျိုးမဟုတ်ပါဘူးအရှုခံလည်းအသက်အရှုညာလည်းအသက်ပါအရှုခံအသက်ကိုတတိအသက်နဲ့စောင့်ကြည့်တရားမှာပါအရှုခံအသက်ကိုတတိအသက်နဲ့စောင့်ကြည့်ခြင်းအဖြစ်မရှိမပြတ်မှန်အတိအသက်ကိုဖြစ်စေရမှာပါတတိတခုဆွေးကံပြီးတော့မပေါ်သမ ्या စိတ်တိုင်းကိုလိုက်ပြီးတတိထားနေရတာမျိုးမဟုတ်တယ်လို့အတိတခုဆွေးကံပြီးတော့ဖြစ်သမ ्या စိတ်တိုင်းကိုလိုက်ပြီးပြန်မှန်သိနေရမှာမျိုးမဟုတ်ပါဘူးဒီနေရာမှာတချို့ယောဂီတွေကဖြစ်သမ ्या စိတ်တိုင်းကိုလိုက်ပြီးတတိထားတယ်ပေါ်သမ ्या စိတ်တိုင်းကိုလိုက်ပြီးပြန်မှန်သိပေးတယ်ဆိုပြီးပြောတတ်ပါတယ်အဲ့လိုလိုက်ပြီးတတိထားတယ်လိုက်ပြီးသိတယ်ဆိုတာဒီလိုစောင့်ကြည့်တဲ့တတိနဲ့မရှိမှပြတ်မယ်သိတဲ့အတိအပေါ်မှာစုကိုင်းမှုပါနေလို့ပါတတိတခုအတိတခုကိုစုကိုင်းပြီးတော့မှဘောဓမြစိတ်တိုင်းကိုလိုက်ပြီးတတိထားတယ်ဖြစ်သမျှစိတ်တိုင်းကိုလိုက်ပြီးပြတ်မယ်သိတယ်ဆိုတဲ့သဘောမျိုးဖြစ်နေတာပါအဲ့ဒါဆိုရင်ဘယ်တော့မှဆုံးမှာမဟုတ်ပါဘူးတတိတခုစုတ်ကံပြီးတော့မှဖြစ်သမျှစိတ်တိုင်းကိုလိုက်ပြီးတတိထားတယ်အတိတခုဆွဲကံပြီးတော့မှပေါ်သမျှစိတ်တိုင်းကိုလိုက်ပြီးပြန်မှန်သိတယ်ဆိုတာမျိုးကဘယ်တော့မှအဆုံးမရှိပါဘူးတချို့ယောဂီတွေကအပြန်နာကိုလိုက်တာတရက်လုံးတညလုံးလိုက်လည်းမစုံဘူးတချို့ဆိုရင်နှစ်ပေါင်း20လောက်
လိုက်လည်းမဆုံးဘူးဆိုပြီးပြောတတ်ပါတယ်။ဘာကြောင့်လဲဆိုရင်ဒီတစ်ခုအတိတ်တစ်ခုကိုဆွဲကင်ပြီးတော့မှဘောဓမြတ်စိတ်တန်ကိုလိုက်ပြီးပြတ်မဲ့တည်နေတာမျိုးဖြစ်နေလို့ပါ။ဆောင်ကြီးတဲ့တည်နေမရှိမှပြတ်မဲ့တည်တဲ့အတိပတ်မှာဆုံးကင်မှုပါနေလို့ပါ။တတိထားတယ်လိုက်ပြီးတည်တယ်ဆိုကြတဲ့ကစောင့်ကြည့်တဲ့တတိနဲ့မရှိမှပြန်မတည်တဲ့အတိပတ်မှာစုတ်ကိုင်မှုပါနေတာပါတကယ်တမ်းကျတော့အရှုခံအတက်ကိုအရှုဉာဏ်အတက်နဲ့စောင့်ကြည့်ရပါတယ်အရှုခံလည်းအတက်အရှုဉာဏ်လည်းအတက်ပါပဲမရှိရာရှိလာတဲ့မဖြစ်ရာဖြစ်လာတဲ့အရှုခံအတက်ကိုတတိအတက်နဲ့စောင့်ကြည့်ရမှာပါမရှိမပြတ်မဲ့အတိအတက်နဲ့တည်နိုင်ရမှာပါဘယ်လိုသဘောမျိုးလဲဆိုတော့ခုနကညစိတ်ကိုထားခဲ့တဲ့တည်းကိုဆွဲကမ်းပြီးအခုပေါ်နေကြားစိတ်ကိုပြောင်းထားရတာမျိုးမဟုတ်ပါဘူးရှေ့ရဖြစ်ခဲ့တဲ့စိတ်တွေကိုစောင့်ကြည့်ခဲ့တဲ့တည်းကိုဆွဲကမ်းပြီးနောက်ထပ်ဖြစ်လာမယ့်စိတ်တွေကိုတတိထားနေရတာမျိုးမဟုတ်ပါဘူးရှေ့ရဖြစ်ခဲ့တဲ့စိတ်တွေကိုမရှိမှပြတ်မယ်တိခဲ့တဲ့အတီတွေကိုဆွဲကမ်းပြီးနောက်ထပ်ဖြစ်လာတဲ့စိတ်တွေကိုပြောင်းပြီးသိရတာမျိုးမဟုတ်ပါဘူးအဓိကပြောချင်တာကဘယ်တတိနဲ့ဘယ်အတီကိုမှပြန်ပြီးမဆွဲကမ်းထားရပါဘူးတတိတစ်ခုအတီတစ်ခုကိုဆွဲကမ်းပြီးတော့ဘောဓမြတ်စိတ်တန်ကိုလိုက်ပြီးတည်ထားတာမျိုးမရှိမှပြတ်မယ်လိုက်ပြီးတည်ပေးတာမျိုးမဟုတ်ရပါဘူးစိတ်ကိုစောင့်ကြည့်တဲ့စိတ်ဖြစ်တဲ့အချိန်မှာစောင့်ကြည့်ခံရတဲ့ရှေ့စိတ်ကပြတ်သွားပါပဲစောင့်ကြည့်မှန်ကုန်တည်တဲ့နောက်စိတ်ပေါ်တဲ့အခါမှာတည်နေရတဲ့စောင့်ကြည့်တဲ့ရှေ့စိတ်ကထပ်မရှိပဲထပ်ပြတ်သွားပါပြီတိမံကိုထပ်တည်တဲ့စိတ်ထပ်ဖြစ်တဲ့ချိန်မှာလည်းတည်နေရတဲ့ရှိသည်ရထပ်မရှိပဲထပ်ချုပ်သွားပါပြီလက်နဲ့တခုဆွဲကမ်းပြီးရန်သူမြန်မြောက်ကိုတိုက်ထုတ်တယ်လို့မျိုးမဖြစ်ရပါဘူးတတိတခုအတိတ်တခုဆွဲကမ်းပြီးဘောဓမြတ်စိတ်တန်ကိုလိုက်ပြီးတတိထားတာမျိုးမရှိမှပြတ်မယ်လိုက်ပြီးတည်ပြရတာမျိုးမဟုတ်ပါဘူးဦးဆောင်တဲ့တတိမှန်မှသာနောက်လိုက်တဲ့အတိမှန်ပါလိမ့်မယ်တတိတစ်ခုဆွဲကမ်းပြီးတော့ဘောဓမြတ်စိတ်တန်ကိုစောင့်ကြည့်နေရတာမျိုးမဟုတ်ပဲစိတ်ကိုစောင့်ကြည့်တာလည်းစိတ်ပဲသဘောကိုစောင့်ကြည့်တာလည်းသဘောပဲဆိုတဲ့သဘောမျိုးစိတ်စိတ်ချင်းသဘောသဘောချင်းစောင့်ကြည့်တဲ့သဘောမျိုးလေးသဘောပြောင်းထားနိုင်ရပါမယ်ရှေ့စိတ်ကိုစောင့်ကြည့်တဲ့နောက်စိတ်ဖြစ်တဲ့ချိန်မှာစောင့်ကြည့်ခံနေရတဲ့ရှေ့စိတ်ကငိုရရပြတ်ပြီးသွားပါပဲရှေ့သဘောကိုစောင့်ကြည့်တဲ့နောက်သဘောပေါ်တဲ့ချိန်မှာစောင့်ကြည့်ခံနေရတဲ့ရှေ့သဘောငိုရရချုပ်ပြီးသွားပါပဲ
အရှုခံအတက်ကိုအရှုညာအတက်နဲ့စောင့်ကြည့်ပြီးမရှိမှပြန်မှန်းအတိအတက်ကိုဖြစ်စေရမှာပါအတိနကုစိတ်နကုပြန်ဖြစ်အောင်ထုံးစံမရှိတဲ့အတွက်ကြောင့်နောက်စိတ်ကရှေ့စိတ်ကိုမတည်နိုင်ပါဘူးနောက်စိတ်ကရှေ့စိတ်ရဲ့မရှိတော့မှုနောက်စိတ်ကရှေ့စိတ်ရဲ့ချုပ်ပြောင်းမှုအာရုံကိုသာတည်နိုင်တာပါဖြစ်တာကိုတတိထားပြီးမယ်ပြတ်တာပဲသိနိုင်တာပါဒီလိုဖြစ်ပြတ်နေဖြစ်ဖြစ်ပြတ်နေတဲ့စိတ်တွေကိုစောင့်ကြည့်တဲ့တတိနဲ့ဒီလိုမရှိမှပြတ်မယ်သိတဲ့အသေးလေးပေါ်မှာပြန်ဆုံးကလာမယ်ပြန်ဆွဲကလိုက်မယ်ဆိုရင်ဖြစ်တဲ့စိတ်တွေရဲ့မရှိတော့မှုပြန်မို့ဘယ်တော့မှတိလို့ဆုံးမှာမဟုတ်ပါဘူးစိတ်ကိုစောင့်ကြည့်နေတာလည်းစိတ်ပဲတဘောကိုစောင့်ကြည့်နေတာလည်းတဘောပဲဆိုတဲ့တဘောမျိုးလေးနဲ့စိတ်စိတ်ချင်းတဘောချင်းစောင့်ကြည့်တဲ့တဘောမျိုးလေးတဘောပြောင်းထားနိုင်ရတယ်လို့မရှိမှပြမယ်အတိတ်ချင်းညံချင်းမှာမချင်တဲ့ဆက်ထက်စင်ပြီးတိတိညံဖြစ်ဖို့ဥတည်ရပါတယ်ရှိစေရမရှိတော့မှုရှိစေချုပ်ပြမှုတည်တဲ့နောက်စိတ်ကိုလိုက်ခါလေးထပ်မရှိပဲထပ်ပြန်နေပါတယ်ဘယ်တတိပဲအတိအမှပြန်မဆွဲကြိုင်မယ်စောင့်ကြည့်တဲ့တတိနဲ့မရှိမှပြန်မယ်တည်တဲ့အတိကိုလိုက်ခါလေးအာယုတိတတိသဘောလက္ခဏာရှိတဲ့သဘောလေးအနေနဲ့ဒါလေးဒီမှရင်ဖြစ်ပြီးဒီမှရင်ပြန်နေမယ်တရဇတ်ထဆင်မိတည်နာရမှာပါမရှိတာဖြစ်တာပဲတည်နိုင်တယ်လို့အတိတ်ကိုယ်နိုင်ကလည်းထပ်မရှိတော့မှထပ်ပြန်မှတရဇတ်ထဆင်ပြီးတည်နိုင်ရမှာပါ။ကျူယောဂီတွေဟာရှေးစိတ်တွေမရှိတာရှေးစိတ်တွေဖြတ်တာကိုသိပေမယ့်သိတဲ့နောက်စိတ်ကိုကြတော့ထပ်မရှိတာထပ်ဖြတ်တာကိုသိဖို့အတွက်ခက်ခဲနေတတ်ပါတယ်။ဘာကြောင့်လဲဆိုရင်ရှေးစိတ်တွေမရှိတာရှေးစိတ်တွေဖြတ်တာကိုသိတဲ့နောက်စိတ်ကိုပြန်ပြီးဆွဲကင်ထားလို့ပါပြန်ပြီးဆုတ်ကင်ထားလို့ပါဒီတစ်ခုအတိတ်ခုတွေကနေဘုဒ္ဓမြတ်စိတ်ထိုင်ကိုလိုက်ပြီးစောင့်ကြည့်တယ်မရှိမှပြန်မယ်လိုက်ပြီးသိပြီလေဆိုတဲ့သဘောမျိုးတတိနဲ့အတိရောတခုတည်းအနေနဲ့ပြန်ဆွဲကင်နေတဲ့အတွက်ကြောင့်ပါအရှုခံနဲ့အတက်အရှုညာနဲ့အတက်ဆိုတဲ့သဘောမျိုးနဲ့စိတ်စီချင်းသဘောချင်းအရှုခံအတက်ကိုတတိအတက်နဲ့စောင့်ကြည့်တဲ့သဘောမျိုးလေးသဘောပြောင်းထားပေးပါမရှိမှပြန်မယ်အတိအတက်ကိုဖြစ်စေတဲ့သဘောမျိုးလေးသဘောပြောင်းထားနိုင်လာတာ ਨੇ အမြရှေ့စီတွေမရှိတော့မယ်ရှေ့စီတွေပြတ်မယ်တည်ယုံတယ်မကပဲတည်တဲ့နောက်စရဲ့ထ
ထမရှိတော်မူတည်တဲ့နောက်အတိရဲ့တချုပ်ပြမှုအမှန်ကိုပါအတိတိချင်းညဉ့်ညံ့ချင်းတရဆက်ထဆင်းပြီးတည်တဲ့ညံ့ဖြစ်လာမှာပါစိတ်ကဆောင်ကြည်လာတဲ့စိတ်ပဲတဘောကိုဆောင်ကြည်လာတဲ့တဘောပဲဆိုတဲ့တဘောမျိုးစိတ်စိတ်ချင်းတဘောတဘောချင်းဆောင်ကြည်တဲ့တဘောမျိုးဒီတဘောပြောင်းထားခြင်းအဖြစ်ရှိစိတ်မရှိမှရှိစိတ်ဖြစ်မှဒီတဲ့နောက်စိတ်ကိုနိုင်ရဲ့ထမရှိတော်မူထချုပ်ပြမှုအမှန်ကိုတရစက်ထစင်မိတည်နိုင်လာမှာပါမရှိတဲ့ရှိစိတ်ကိုဆောင်ကြည့်တဲ့တတိနဲ့မရှိတော့မပြတ်မသေးတဲ့အတိတွေဖြစ်လာတယ်ဆိုတာကအတိတ်ကံအတ္တပတ်ပုံပေးနေသေးလို့ပါအတိတ်ကံအတ္တဒါမှပတ်ပုံပေးတော့ဘူးဆိုရင်မရှိတဲ့ရှိစိတ်ကိုဆောင်ကြည့်တဲ့တတိနဲ့မရှိတော့မပြတ်မသေးတဲ့အတိတွေလည်းအစားထိုးနိုင်တော့မှာမဟုတ်ပါဘူးရှိစိတ်တွေမရှိတော့မှရှိစိတ်တွေဖြစ်မယ်။တည်တဲ့နောက်စိတ်တွေအစားထိုးနေသေးတယ်ဆိုတာအတိတ်ကအတိတ်ပံ့ပိုးပေးနေသေးလို့ပါ။ငါတည်ငါအတိတ်မဟုတ်ပါဘူး။အဲ့ဒီတည်နဲ့အတိတ်ကိုလိုက်ကလည်းထမရှိပဲထပြနေတာပါ။ဒီမြင်နေခြင်းမရှိပါဘူး။အကြံအသေးသေးချင်းညဉ့်ချင်းအောင်တရစက်တဆင်းပြီးမရှိတာပြတ်တာပဲထိနိုင်တယ်လို့အတိတ်ကုနာရဲ့ထမရှိတော်မူထချုပ်ပြမှုအမှန်ကိုတရစက်တဆင်းပြီးတည်တဲ့ညံ့ဖြစ်စေရမှာပါနောက်ဆုံးတစ်ခုကတော့ญาติพี่น้องเหล่านี้ผิดเสียด้วยตริถาไปเป็ดมัดติไปในเฉยมาตริหลุดตาไปซื้อยินหลุดตาได้ตริโอเพียงๆซวยไปมีมาอันนี้ตริเปลี่ยนท่าจ๋าบาเรဘာနဲ့တူလဲဆိုရင်ပြုတ်ကျသွားတဲ့ဖြစ်စီကိုပြန်ကောက်တယ်လို့မျိုးလွတ်သွားတဲ့တတိယကိုပြန်ဆွဲတင်တဲ့ပုံစံလောက်ကြာများပါတယ်ငါတတိလွတ်သွားပြီဆိုပြီးတတိငါအနေနဲ့ပြန်ပြန်ကတ်ကြပါတယ်တကယ်ကြတော့လွတ်ချသွားတဲ့ဖြစ်စီကိုပြန်ပြန်ပြန်ကောက်ယူတယ်လို့မျိုးလွတ်သွားတဲ့တတိယကိုပြန်ဆွဲတင်တဲ့ပုံစံမျိုးမဟုတ်ရပါဘူးတတိလွတ်သွားတဲ့ဆိုရင်တော့မှတတိလွတ်မှန်းကိုတည်တဲ့စိတ်ဖြစ်တဲ့ချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေမရှိတော့မှပြန်မှန်းတည်ပြရမှာပါလွတ်သွားတဲ့တတိယကိုပြန်ဆွေးကြရတာမျိုးမဟုတ်ပါဘူးတတိလွတ်မှန်းကိုတည်တဲ့စိတ်ဖြစ်တဲ့ချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေဘာမှမရှိတော့ပါဘူးတတိလွတ်မှန်းကိုတည်လိုက်တဲ့အချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေမရှိတော့မှပြန်မှန်းတည်နိုင်ရမှာပါလွတ်သွားတဲ့တတိကိုပြန်ကြရတာမျိုးမဟုတ်ပါဘူးလွတ်တဲ့တတိယကိုပြန်ကတ်တာမျိုးဆိုရင်အဲ့ဒီတတိတစ်ခုပြန်ဆွဲကင်နေတဲ့လိုမျိုးဖြစ်နေပါမယ်လွတ်ကြတာရဲ့ဖြစ်စီကိုပြန်ကောက်တင်တဲ့လိုမျို
လွတ်သွားတဲ့တတိယပြန်ကဲရတာမဟုတ်ပါဘူးအရှုခံတဲ့အသက်အရှုညာတဲ့အသက်ဆိုတဲ့သဘောမျိုးဆက်စည်ခြင်းသဘောသဘောချင်းစောင့်ကြည့်တဲ့ဆိုတဲ့သဘောမျိုးသာသဘောပြောင်းထားနိုင်မယ်ဆိုရင်တတိလွတ်မှန်ကိုတည်လာတဲ့ချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေမရှိတော့မှပြတ်မယ်အဓိကထားပြီးသိပေးရမှာပါအဓိကထားပြီးသိနိုင်လာမှာပါတတိလွတ်မှန်ကိုတည်လာတဲ့အချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေဘာမှမရှိတော့ပါဘူးဒါအမှန်တရားပါပဲကွာလာတတိလွတ်သွားတယ်လို့ယူနေပေမဲ့တတိလွတ်ခဲ့တဲ့စိတ်တွေအသဘောအနေနဲ့မရှိတော့ပဲချုပ်သွားပါပြီဒီအမြင်မျိုးနဲ့သာတတိလွတ်ခဲ့တဲ့စိတ်တွေပေါ်မှာပါသဘောအနေနဲ့မရှိတော့မှပြတ်မယ်တိလိုက်တဲ့အချိန်မှာမရှိတော့မှပြတ်မယ်ဆုံးဖြတ်ချက်ချပေးနိုင်မယ်ဆိုရင်ကိုယ်တိထာနေကြတတ်ပူပြီးတိမ်မွေးတဲ့စိတ်တွေအပေါ်မှာသဘောအမြင်နဲ့မရှိမှပြန်မှပူပြီးသိနိုင်လာမှာပါကြာသွားတဲ့ပစ္စည်းကိုပြန်ကောက်တဲ့တလိုမျိုးလွတ်သွားတဲ့တတိယကိုပြန်ကတ်နေမယ်ဆိုရင်တော့ကိုယ်တိထာနေကြစိတ်တွေကိုပဲတိထာမိပါလိမ့်မယ်အဲ့လိုမဟုတ်ပဲနဲ့ဒီလိုလွတ်သွားမှသိရင်သိလိုက်ရတယ်ဒီလိုလွတ်ခဲ့တဲ့စိတ်တွေကမရှိတော့ပါဘူးသဘောအနေနဲ့ချုပ်ပြီးသွားပါပြီတကယ်လက်တွေ့တရားအထုတ်တဲ့အခါမှာတစ်ချက်တစ်ချက်တတိလွတ်သွားရင်တော့ငါတတိလွတ်သွားတယ်ဆိုပြီးပြန်ပြန်တတိကတ်တာမျိုးမဟုတ်ပဲတတိလွတ်မှန်တည်လာတဲ့အချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေကိုမရှိမှန်ပြန်မှန်သိပေးမယ်ဆိုရင်တတိလွတ်ခဲ့တဲ့စိတ်တွေကကိလေသာအဖြစ်ကြားမခိုးပဲဉာဏ်အဖြစ်ပြောင်းသွားတာတွေ့ရမှာပါကိလေသာအဖြစ်မျိုးစိမချပဲဉာဏ်အဖြစ်ပြောင်းပြီးခြေပြန်နိုင်တာကိုသိလာမှာပါကိလေသာတကယ်တတိစကြားမခိုးတဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာလွတ်သွားတဲ့တတိတွေကိုပြန်ပြန်ဆွဲကန့်နေယုံနဲ့ကိလေသာကြောင့်မကုရဉဏ်တရစံမဖြစ်နိုင်သေးပါဘူးတခြားတခြားတတိလွတ်သွားရင်တော့တတိလွတ်မှတည်လာတဲ့ချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေသဘောအနေနဲ့မရှိတော့မှဆုံးဖြတ်ချက်ချနိုင်ရပါမယ်တိလုခရစိတ်တွေကိုမရှိမှပြတ်မယ်သိနိုင်ရပါမယ်အဲဒါဆိုရင်တိလုတော်တဲ့အခါအတန်လေးတွေဟာကိလေသာအဖြစ်ယူစီမချတော့ဘူးအရှိမပြတ်မသိခြင်းအဖြစ်ဉာဏ်နဲ့ချိန်မုံနိုင်လာမှာပါနောက်တစ်ခုကကိုတိထာနေချသဘောလေးတွေကိုပဲတိထာနေလာမဟုတ်တော့ပဲတိထာနေချမဟုတ်တယ်ကုန်းကတတိထာနေကြမဟုတ်တဲ့တိမ်မွေးတစ်ထက်တိမ်မွေးတဲ့သဘောလေးတွေကိုတတိထာမိပြီးမရှိမှပြတ်မယ်တိမ်မွေးတစ်ထက်တိမ်မွေးတဲ့အတိတွေဖြစ်လာပါလိမ့်မယ်
ကိုယ်တည်ထားနေကြစိတ်တွေကိုပဲတည်ထားနေတာမဟုတ်ပဲသဘောအနေနဲ့ဖြစ်ဖြစ်ပြန်မှမသိနိုင်သေးတဲ့သိမှုတဲ့စိတ်လေးတွေကိုပါသဘောမြင်နေမရှိမှပြန်မှသိနိုင်မှုဥတည်နိုင်ရပါမယ်ကိုယ်တည်ထားနေကြစိတ်တွေကိုပဲတည်ထားနိုင်မယ်ဆိုရင်သဘောအနေနဲ့ဖြစ်ဖြစ်ပြန်မှန်းမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာခိတ္တာအနေနဲ့ကြာကုန်နေမှာပါသဘောအနေနဲ့ဖြစ်ဖြစ်ပြန်နေတဲ့စိတ်တွေကိုတည်ထားတဲ့အခါမှာကိုစားကြည့်နေကြစိတ်တွေကိုပဲသဘောအမြင်နဲ့တတိထားနေတာမဟုတ်ပဲဖြစ်လို့ဖြစ်မဲ့တတိမထားမိသေးတဲ့တိမ်မွေးတထက်တိမ်မွေးတဲ့သဘောလေးတွေကိုတတိထားနိုင်ဖို့ဦးတည်နိုင်ရပါမယ်ဦးတည်ထားနေကြစိတ်ထဲပုံပြီးတိမ်မွေးတဲ့သဘောလေးတွေကိုမရှိနိုင်ပြန်မယ်ဒီရင်ညာဖြစ်ဖို့ဥတည်ရပါမယ်ကိလေသာကြောင့်မကိုရညာတရဆက်ဖြစ်ဖို့အတွက်ဆိုတာကိုစောင့်နေစောင့်ကြည့်နေကြစိတ်တွေသဘောတွေကိုပဲစောင့်ကြည့်နေလို့မရပါဘူးဥမာဆရာလေးအနေနဲ့အတွေ့အကြုံလေးများဝေရမယ်ဆိုရင်ပထမဦးဆုံးဘုရားရှင်ဘုရားကြီးရဲ့တရားနဲ့စပြီးအားထုတ်တဲ့အချိန်မှာကိလေသာကြောင့်မကိုရညာတရဆက်ဖြစ်ဖို့အတွက်ကိုသိနိုင်တဲ့စိတ်တွေကိုမလွတ်တမ်းအပြည့်ရှုပေးပါရစေ။အဲ့ဒီအချိန်မှာပဲကိုသိနိုင်တဲ့စိတ်တွေကိုမလွတ်တမ်းအပြည့်ရှုနေရင်လည်းဘာလို့ရုပ်တရက်တတိထားမိလဲဆိုရင်ကိုကိုတတိထားနေကြမဟုတ်တဲ့အရာကိုတိမ်မွေးတဲ့အတွေ့လေးတင့်တယ်မမွေးလေးမတိမသားလေးဝင်နေတာကိုသတိထားမိပါတယ်အဲ့ဒီအတွေ့လေးဟာဝင်နေတာတမိနဲ့လောက်တောင်ကြာနေပါပြီကိုကသာကိုတိနိုင်တဲ့စိတ်တွေကိုမလွတ်တမ်းအပြည့်ရှုနေရင်ကိလေသာကြားမခုနေဘူးလို့ထင်နေပေမဲ့ဒီကနေ့ကျတော့ဖြစ်လို့ဖြစ်မှန်းသတိမထားမိသေးတဲ့အဲ့ဒီတိမ်မွေးတဲ့အတွေ့လေးကဝင်နေတာတမိနဲ့လောက်တော့ကြာနေပါပြီ။အဲ့ချိန်မှာပါဘူးသဘောပေါက်သွားလေဆိုရင်ကိုတည်နိုင်တဲ့စိတ်တွေကိုပဲတတိထားပြီးအပြည့်ရှုပေးနေမယ်ဆိုရင်ဖြစ်လို့ဖြစ်မဲ့တတိမထားမိသေးတဲ့တိမ်မွေးတဲ့သဘောလေးတွေတိမ်မွေးတဲ့စိတ်လေးတွေကကိလေသာအဖြစ်ကြောက်ကိုနေလိမ့်မယ်ဆိုတာကိုသဘောပေါက်သွားပါတယ်ကိုတည်နိုင်တဲ့စိတ်တွေကိုပဲတတိထားပြီးအပြည့်ရှုတာမှလမ်းဆုံးမနေရပါဘူးသဘောအနေနဲ့ဖြစ်ဖြစ်ပြတ်မှတတိမထားမိသေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးကြံနေသေးတယ်ဆိုတာသဘောပေါက်ဖို့လိုပါတယ်အဲ့ဒီအချိန်မှာငါကကြားဖို့ရဲ့မဟာစီဆရာတော်ဘုရားကြီးဟောတယ်လို့ဖြစ်တာအောင်ဖြစ်မှန်းသိတယ်ဆိုတာဖြစ်တာအောင်ဖြစ်မှန်းသိရမယ်ဆိုတာနဲ့ဘုက္ခရာတော်ဘုရားကြီးဟောတဲ့အပြည့်ရှုတာနဲ့နှစ်ခုတွဲမိလိုက်တဲ့အချိန်မှာပြတ်မှန်းအောင်မှမသိသေးဘူးဆိုရင်ပြတ်မှန်းလည်းသိမှာမဟုတ်ဘူးဆိုတာနားလည်သွားပါတယ်။သဘောအနေနဲ့ပြတ်မှန်းအောင်သတိမထားမိသေးဘူးဆိုရင်ပြတ်မှန်းလည်းအဲ့ဒီစိတ်တွေမှသိမှာမဟုတ်သေးပါဘူး။အားကြောင့်ကိလေသာကြောင့်မကိုရညာတရဆက်ဖြစ်နိုင်ဖို့အတွက်ဆိုတာသဘောအနေနဲ့ဖြစ်ပြီးပြတ်မှန်းသတိမထားမိသေးတဲ့သိမှုတဲ့စိတ်လေးတွေမှာပါသဘောအမြင်နဲ့မရှိမှပြန်မသိအောင်တတိထားနိုင်ဖို့ဥတည်ပေးလိုက်ပါတယ်
တော်နေနေဖြစ်ဖြစ်ပြန်မတည်နိုင်သေးတဲ့စိတ်မရှိတော့တဲ့အထိတည်နိုင်နေဉာဏ်ဖြစ်ဖို့ဆောင်ပေးရပါတယ်ကိုတည်နေချစိတ်တွေဝင်တဘောအမြင်နဲ့တတိထားနေတာမှလမ်းမဆုံးနေရပါဘူးတဘောအနေနဲ့ဖြစ်ဖြစ်ပြန်မတည်နိုင်သေးတဲ့တည်မွေးတဲ့စိတ်တွေမှာဉာဏ်ဖြစ်အောင်ဦးတည်ရမှာပါတချို့ယောဂီတွေကတဘောအနေနဲ့လေကြည့်တတ်တယ်လို့မရှိမှပြန်မှန်းနဲ့သိပေမဲ့ဘာကြောင့်မဉဏ်ဖူးညာမပေါ်သေးတာလဲလို့မေးတတ်ပါတယ်။ဘာကြောင့်လဲဆိုရင်ဖြစ်ပြီးပြန်မှန်းသဘောအနေနဲ့ဖြစ်ပြီးပြန်မှန်းမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေရှိနေသေးလို့ပါပဲ။သဘောအနေနဲ့ဖြစ်ပြီးပြန်မှန်းမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေရကိလေသာအဖြစ်ချာကုန်နေသေးလို့ပါကိုယ်တိနိုင်တဲ့စိတ်တွေဘယ်လောက်ပဲမလွတ်တဲ့အပြည့်ရှုနိုင်နေပြောပြောသဘောအနေနဲ့ဖြစ်ပြီးပြန်မှမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကကိလေသာအဖြစ်ကြကုန်နေမှာပါအားကြောင့်ကိုယ်တိနိုင်တဲ့စိတ်တွေကိုပဲသဘောအနေနဲ့သတိထားနေရမှာမဟုတ်ပဲဖြစ်ပြီးပြန်မှမသိနိုင်သေးတဲ့သိမ်မွေးတဲ့စိတ်လေးတွေအပေါ်မှာပါသိမ်မွေးတဲ့သဘောလေးတွေအမြင်နဲ့တရဆက်တတိပြောင်းထားခြင်းအဖြစ်မရှိမှပြတ်မဲ့တရဆက်အသိမ်မွေးဆုံးထိတည်တဲ့ဉာဏ်ဖြစ်ဖို့ကိုတည်နာရမှာပါမှပြောတယ်လို့မျိုးတတိလွတ်သွားတယ်ဆိုရင်တော့လွတ်သွားတဲ့တတိကိုပြန်ဆွေးကတ်တာမျိုးမဟုတ်ပဲတတိလွတ်မှန်တဲ့အချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေမရှိတော့မှတတိလွတ်ခဲ့တဲ့သဘောတွေပြတ်သွားမှဆုံးဖြတ်ချနိုင်မယ်သိနိုင်မယ်ဆိုရင်သဘောအနေနဲ့ဖြစ်ပြီးပြန်မှမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာဉာဏ်ဖြစ်ဖို့ပုံပြီးလွယ်ကူလာမှာပါတတိလွတ်သွားမှန်းကိုတိတဲ့စိတ်ဖြစ်တဲ့ချိန်မှာတတိလွတ်ခဲ့တဲ့စိတ်တွေမရှိမှပြန်မှတည်ရတယ်လို့မရှိမှပြန်မှတည်တဲ့အတိတ်ကိုယ်၌ကလည်းမရှိတော့မှထပ်ပြတ်မယ်အတိတ်ချင်းညင်ချင်းတရဆက်ထပ်ဆင်းပြီးတည်နိုင်ဖို့လိုအပ်ပါတယ်အဲ့တော့မာတာတစ်ချိန်တစ်စိတ်အနေနဲ့အစာထုတ်ပြီးချုပ်ပြောင်းနေတဲ့သဘာဝအမှန်တရားနဲ့တထားရဲကြတဲ့ကြားလာမှာပါတစ်ချိန်တစ်စိတ်အနေနဲ့အစာထုတ်ပြီးချုပ်ပြောင်းနေတဲ့သဘာဝအမှန်တရားနဲ့ရာနှုတ်ပြတထားရဲကြတဲ့ဉာဏ်ဖြစ်တဲ့အထိဥတည်နိုင်ရမှာပါဒီမင်္ဂန်နဲ့တဘာဝအမတ်တရားနဲ့ရာနှုတ်ပြတသားလေးကြားတယ်။မင်္ဂန်နဲ့အတိဖြစ်ဖို့အတွက်ဆိုတာဥဆောင်နဲ့တတိမှန်မှုအရေးကြီးပါတယ်။ကိုတိနေချစိတ်တွေကိုပဲတတိထားနေတာမဟုတ်ပဲတဘောအမည်နဲ့ဖြစ်ပြီးပြန်မှမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကိုပါတိမ်မွေးတဲ့တဘောအမည်နဲ့တတိချက်တတိပြောင်းထားနိုင်ရတယ်လို့ဆောင်ကြည့်တဲ့တတိနဲ့မရှိမှပြတ်မယ်တိတဲ့အတိကိုနိုင်ရဲ့အထက်မရှိတော့မှထချုပ်ပြမှုအမှန်ကိုလည်းတရစထဆင်းပြီးတိတဲ့ဉာဏ်ဖြစ်ဖို့ဥတည်နိုင်ရမှာပါဥဆောင်တဲ့တတိမှန်မှသာနောက်လိုက်တဲ့အတိမှန်မှပါဥဆောင်တဲ့တတိမှဆုတ်ကိုင်းမှုပါနေမယ်ဆိုရင်နောက်လိုက်တဲ့အတိရလည်းဆုံးကမ်းမှုတွေပါနေပါလိမ့်မယ်
ြစ်ပြီးပြန်နေတယ်။သဘောအနေနဲ့ဒါလည်းဖြစ်ပြီးပြန်နေတဲ့ယုံနဲ့စိတ်အပေါ်မှာသဘောအမြင်နဲ့စောင့်ကြည့်တတ်ရတယ်လို့စူးစိုက်တဲ့တတိမဟုတ်ပဲစောင့်ကြည့်တဲ့တတိဖြစ်ဖို့လည်းလိုပါတယ်။စိတ်ကိုစောင့်ကြည့်ရလဲစိတ်ပဲသဘောကိုစောင့်ကြည့်ရလဲသဘောပဲဆိုတဲ့သဘောမျိုးစိတ်စိတ်ချင်းသဘောချင်းစောင့်ကြည့်တဲ့သဘောမျိုးလေးသဘောပြောင်းထားရတယ်လို့နောက်စဖြစ်ကြရရှိစဖြစ်ပြီးသားနောက်တော့ပေါ်ရရှိကိုချုပ်ပြီးသားဆိုတဲ့အမှန်သိနိုင်ရမှာပါတတိတစ်ခုအတိတစ်ခုကိုဆွေးကြိုင်ပြီးစောင့်ကြည့်နေရတာသိနေရမှာမဟုတ်ပဲအရှုခံအတိတ်ကိုအရှုဉာဏ်အတိတ်နဲ့စောင့်ကြည့်ရမှာပါအရှုခံအတိတ်ကိုတတိအတိတ်နဲ့စောင့်ကြည့်ပြီးမရှိမှန်းပြမှန်းအတိအသက်ကိုဖြစ်စေရတာပါကိုတိနိုင်တဲ့စိတ်တွေကိုပဲကြည်နေတာလည်းမဟုတ်ပဲသဘောအနေနဲ့ဖြစ်ဖြစ်ပြန်မှမတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကိုတတိထားနိုင်မှုကိုတိနိုင်ရတယ်လို့မရှိမှပြန်မှတိနိုင်ရမှာပါဒီလိုသိနေရင်လည်းတစ်ချက်တစ်ချက်တတိလွတ်သွားတယ်ဆိုရင်တော့လွတ်သွားတဲ့တတိကိုပြန်ဆွဲကတ်တာမျိုးမဟုတ်ပဲတတိလွမှန်သိလိုက်တဲ့အချိန်မှာတတိလွခဲ့တဲ့စိတ်တွေမရှိတော့မှတတိလွခဲ့တဲ့စိတ်တွေပြတ်သွားမှသိနိုင်ရတယ်လို့မရှိမှပြတ်မှသိတဲ့အတိတ်ကိုနိုင်ရင်ထပ်မရှိတော့မှထပ်ချုပ်ပြမှအမှန်ကိုအတိတ်တည်ခြင်းဉာဏ်ချင်းသတ္တစထပ်စင်ပြီးမရှိမှပြတ်မှသိတဲ့ဉာဏ်ဖြစ်ဖို့လေဦးတည်နိုင်ရပါတယ်အဲ့တော့မှသာတစ်ချက်တစ်စိတ်အနေနဲ့အစာတမီးချုပ်ပြောင်းနေတဲ့တဘာဝအမှန်တရားနဲ့ယာနုံးပြီးတသားတည်းကြရတဲ့အသိဉာဏ်ဖြစ်လာမှာပချင်းပြေပါပြီကုသကမှုစုစုထွက်အများပေးဝေးပါမယ်ကျွန်ုပ်တို့သည်တကုတ်တီရောချမ်းသာစေဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူး၍ယခုချိန်တည်းပြုလုပ်ခဲ့သမျှဒါနကုသိုလ်စောင့်တည်ခဲ့သမျှသီလကုသိုလ်ပါးများအားထုတ်ခဲ့သမျှတမထဝိပဿနာကုသိုလ်ဤကုသိုလ်ကမှုအလုံးတို့နှင့်တကွာယနေ့ပြုလုပ်သမျှကုသိုလ်ကမှုအလုံးတို့ဤအဖို့ပါကားကိုအာယုံဆုံးအလူရှင်များဖြစ်ကြသောမက္ကိခိုင်သောမက္ခင်စာသွဲမက္မီသူညွန့်ဆွေညီအမတစုနှင့်
ုမင်းသူရာနဲ့ဥမင်းသူရာနဲ့တငယ်ချင်းများနဲ့တငယ်ချင်းများနဲ့ပတ္တတမြအားလုံးပတ္တတမြအားလုံးထဆောင်အလူရှင်များဖြစ်သောထဆောင်အလူရှင်များဖြစ်သောဖခင်ကြီးဥဝင်လာအားယေဆု၍ဖခင်ကြီးဥဝင်လာအားယေဆု၍တမီးကြီးတော်ဤခိုင်စဉ်ဝင်းမြင့်နဲ့တမီးကြီးတော်ဤခိုင်စဉ်ဝင်းမြင့်နဲ့ပတ္တတမြအားလုံးပတ္တတမြအားလုံးဥသေးဝင်ဥသေးဝင်ဒေါ်သူစာမြင့်မိသားစုနဲ့ဒေါ်သူစာမြင့်မိသားစုနဲ့ပတ္တတမြအားလုံးပတ္တတမြအားလုံးမောဘီရိတ်တာခွဲအတွက်မောဘီရိတ်တာခွဲအတွက်အာယုံဆုံးအလူရှင်များဖြစ်သောအာယုံဆုံးအလူရှင်များဖြစ်သောတော်မြတ်မြတ်ခိုင်တော်မြတ်မြတ်ခိုင်ဒါရွှေတင်အောင်ဒါရွှေတင်အောင်အောင်ဆန်းဖြူမိသားစုနဲ့အောင်ဆန်းဖြူမိသားစုနဲ့ပတ္တတမြအားလုံးပတ္တတမြအားလုံးနေစုံအလူရှင်များဖြစ်သောနေစုံအလူရှင်များဖြစ်သောဦးအောင်ကျော်မူဦးအောင်ကျော်မူတော်အေးအေးသာတော်အေးအေးသာတမိမတ်ဧတက်ပိုင်တမိမတ်ဧတက်ပိုင်တာမောင်တွတ်ထမိသားစုနဲ့တာမောင်တွတ်ထမိသားစုနဲ့ပတ္တတမြအားလုံးပတ္တတမြအားလုံးတနေ့သာရည်မီအလူရှင်ဖြစ်သောတနေ့သာရည်မီ Prestige Residence မိသားစုနဲ့ Prestige Residence မိသားစုနဲ့ပတ္တတမြအလုံးတို့နဲ့တကွာပတ္တတမြအလုံးတို့နဲ့တကွာ32ပုံသားအလုံးတို့အား32ပုံသားအလုံးတို့အားအမြဘေးဝေပါကုန်၏အမြဘေးဝေပါကုန်၏ကျွန်ုပ်တို့နဲ့ကျွန်ုပ်တို့နဲ့ထတ်ထူထမ်းများရရှိ၍ထတ်ထူထမ်းများရရှိ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာဓာတုခေါ်ဆိုနိုင်ကြပါစေဓာတုခေါ်ဆိုနိုင်ကြပါစေကုသိုလ်များရောကြာပါဘုရားသာဓုသာဓုသာဓုကုသိုလ်များရောကြာပါဘုရားသာဓုသာဓုသာဓုကုသိုလ်မိရှင်နဲ့မိကုန်နေရှင်စာရွက်နဲ့စပယ်ောမှာရေးပြီးတင်ထားပေးပါစာရွက်နဲ့ပုံပြန်စပယ်ောမှာချထားပေးပါမယ်တရားချေရ6နာရီစာဆိုတော့6နာရီနဲ့6နာရီခွဲကိုကြိုးပြီးတရားထိုင်ထားပေးပါ